အဲ့တော့ကျွန်တော်တို့ဒီ Google ကနေပေါ့နော် Google ကနေရှာထားတဲ့ဒီကနုတ်တွေကိုကျွန်တော်တို့ဖိတ်စာတွေမှာပြန်သုံးဖို့အတွက်ဒါကနုတ်ဆက်တဲ့အပိုင်းလေးကို Photoshop မှာလုပ်ပြပေးပါမယ်မင်္ဂလာပါတွဲ1ကနေကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခုဒီ Photoshop မှာပေါ့နော်ဖိတ်စာတို့နောက်ပြီးတော့လက်ကမ်းကြော်ညာတို့တခြားဥမှာကွန်ပျူတာတို့အတွက်ပေါ့နော်သုံးလို့ရမယ့်ဒီကနုတ်လေးတွေကိုကို့မှာမရှိသေးတဲ့ဟာပေါ့နော်ကို့မှာမရှိသေးတဲ့ဟာကိုဒီ Google ကနေရှာပြီးတော့ကျွန်တော်တို့ဖိတ်စာတွေမှာပြန်သုံးဖို့ကနုတ်လေးတွေကိုဒါ Photoshop မှာဆက်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ Google search bar ကိုဖွင့်ပြီးတော့ကနုတ်ဆိုပြီးတော့ရိုက်ရှာပါပြီးတော့ enter ခောက်လိုက်ပေါ့နော်အဲ့တော့ design တွေကတော့မျိုးစုံရှိတယ်ကျွန်တော်အဲ့ထဲကအဆင်ပြေတဲ့ဟာတခုလုပ်ပြမယ်ပေါ့နော်စက်ပုံစံနည်းပေါ့အဲ့တော့ဒီလိုဟာမျိုးတွေကြတော့လွယ်တယ်ဒီလိုဟာမျိုးတွေကြတော့ကျွန်တော်ဒီလို date ကိုပဲဆက်မလားဒါမှမဟုတ်လို့ရှိရင်4000ပုံစံကြာတော့အောင်ကျွန်တော်ပြန်ပြီးတော့ Photoshop မှာလှည့်ပြီးတော့ရင်အကုန်လုံးဆက်မလားအဲ့လိုသွားလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်နည်းနည်းထူးထူးဆန်းဆန်းခတ်မယ်ထင်တာလေးကိုကျွန်တော်ပြောပြပေးမယ်ဆိုတော့ဒါလေးပေါ့ Okay ဆိုတော့ဒီအပွားကနုတ်လေးကိုယူမယ်ယူပြီးတော့အယောင်ကိုလောလောဆယ်ကျွန်တော်အနက်နဲ့ပဲလုပ်ပြမယ်ကြိုက်တဲ့အယောင်ထည့်လို့ရတယ်နော်ဆိုတော့ဒါလေးကိုကျွန်တော် right click ထောက်ပြီးတော့ copy image ကိုနှိပ်လိုက်မယ်ပြီးတော့ရင် Photoshop ထဲမှာကျွန်တော် A4 စာရွက်တစ်ရွက်ခေါ်ထားပါတယ်အဲ့ဒီကို Control V နဲ့ပိတ်ချလိုက်မယ်နည်းနည်းလေးဆွဲချလိုက်မယ်နော်အဲ့တော့ကျွန်တော်တို့ကကနုတ်ဆက်မယ်ကနုတ်ဆက်တဲ့အခါမှာအဓိက down အကွေ့တွေပေါ့နော် down အကွေ့တွေကိုကျွန်တော်လှလှပပဖြစ်သွားဆက်တဲ့နေရာအရေးကြီးပါတယ်အဲ့ဒါကြောင့်ဒီဗီဒီယိုလေးလုပ်ပေးတာပေါ့နော်အဲ့တော့ကျွန်တော်ကနုတ်ဆက်မယ်ဆိုရင်အရင်ဆုံးပေါ့ကျွန်တော်ဒီဟာလေးကိုယူမယ်ဆိုတော့ rectangular marquee tool နဲ့ selection ပေးပြီးတော့မူရင်းထဲကနေကျွန်တော်ခွဲထုတ်လိုက်ပါမယ် control shift ဖိထားပြီးတော့ J ကိုနှိပ်လိုက်တယ်ပေါ့နော်ဒါဆိုရင်မူရင်းထဲကနေခွဲထွက်သွားပြီပေါ့ကျွန်တော်ဒီအရောင်ကိုအစအဆုံးပေါ့နော်လုံးဝအနက်ရောင်ဖြစ်သွားအောင်လုပ်မယ်ဆိုတော့အပေါ်ကမြင်းကတော့ကျွန်တော်မယူဘူးအဲ့တော့မြင်းမယူဆိုတော့ rectangular marquee tool နဲ့ပဲကျွန်တော် selection ပေးပြီးတော့ delete လုပ်လိုက်မယ် selection ဖြုတ်တာတော့ control နဲ့ D နဲ့ဖြုတ်ပါတယ်နော်အောက်ကဟာကိုလည်းကျွန်တော် selection ပေးပြီးတော့ delete လုပ်လိုက်တယ် control နဲ့ D နဲ့နှိပ်တယ်ဆိုတော့ဒီထဲမှာကခဲရောင်လေးတွေကရှိနေလိမ့်မယ်နော်ခဲရောင်လေးတွေရှိနေလိမ့်မယ်အဲ့တော့အဲ့ဒီထဲမှာရှိတဲ့အရောင်တွေ color တွေကိုကျွန်တော်တို့ဖြတ်မယ်ဘာနဲ့ဖြတ်မလဲဆိုတော့ဒီမှာ magic 1 2ရှိပါတယ် magic 1 2ကိုယူပါယူပြီးသွားရင်ကျွန်တော်တို့ကပုံတစ်ပုံလုံးမှာရှိတဲ့ဒီဂျားတွေကအရောင်တွေပေါ့နော်ဒီမှာ gray ဖြစ်နေတဲ့အရောင်တွေကိုယူပြီးတော့ဖြတ်ထုတ်မှာဖြစ်တဲ့အတွက်ဒီ magic 1 2ယူပြီးသွားရင်ပေါ် option bar မှာကျွန်တော်တို့ continuous ဆိုတဲ့ဟာလေးကိုအမှန်ကြီးဖြုတ်ပေးထားရပါမယ်အဲ့ဒါဖြုတ်ထားမှကျွန်တော်တို့တစ်ချက်တောက်လိုက်တာနဲ့ပုံတစ်ပုံလုံးကိုသူက selection ဝင်သွားမှာပေါ့နော်အဲ့တော့ကျွန်တော် selection ပေးမယ်တပုံလုံးဝင်သွားပြီအဲ့ဒါဆိုရင်ဘာလုပ်မလဲဆိုတော့ keyboard ကနေ delete နှိပ်ပြီးတော့ဖြတ်ပေးပါအထဲမှာရှိတဲ့ဒီ gray ဖြစ်နေတဲ့ဟာတွေပြတ်သွားလိမ့်မယ်ပေါ့နော်ဆိုတော့ဒါမဲ့ဒါကြီးကတော့မကြည်သေးဘူးအဲ့တော့ကျွန်တော်တို့ဒါကိုပထမဆင့်ဘာလုပ်မလဲဆိုတော့ black and white ပြောင်းမယ် control shift ကိုဖိထားပြီးတော့ U ကိုနှိပ်ပါဒါဆိုလို့ရှိရင်ပထမဆင့်က black and white ဖြစ်သွားပြီဒါမဲ့လုံးဝ black and white စစ်တော့မဖြစ်သေးဘူးပေါ့နော် gray ပုံစံမျိုးကြီးဖြစ်နေတယ်ဆိုတော့ဘာလုပ်မလဲဆိုတော့ကျွန်တော်ထပ်ပြီးတော့ control J နဲ့ပွားလိုက်ပါဒီ layer ကိုပေါ့နော်ပွားပြီးသွားရင်သူ့ကိုကျွန်တော်တို့ဗာထားကြည့်မလဲဆိုတော့ multiply ထားကြည့်မယ် multiply ထားလိုက်ရင်ဘာဖြစ်သွားလဲနည်းနည်းလေးပိုနှက်လာတယ် multiply သို့မဟုတ် blending mode ကို overlay ထားကြည့်လို့ရတယ် overlay ကတော့တိတ်အဆင်မပြေဘူးဒီမှာတော့ multiply မဲအဆင်ပြေလိမ့်မယ်ဟုတ်ပြီနော်အဲ့တော့မကြည်သေးဘူးဆိုရင်လည်းထပ်ပြီးတော့အဲ့နှစ်ခုကို layer ပေါင်းလိုက်လို့ရတယ် layer နှစ်ခုကို selection ပေးပြီးတော့ control E နဲ့ပေါင်းလိုက်ပါနော်ပေါင်းပြီးတော့ထပ်ပွားပြီးတော့ပဲဆောနာကဒီအပေါ်က blending mode နေရာမှာလीကျွန်တော် multiply ထပ်ထားကြည့်ပို့ပြီးတော့နက်လာလိမ့်မယ်ဟုတ်ပြီနော်အဲ့လိုမျိုးအဆင့်ဆင့်ထပ်ပေါင်းသွားတကယ်လို့အဲ့ဒါကမနှက်သေးဘူးဆိုရင် control နဲ့ L ပေါ့နော် level ကိုခေါ်ပါ level ခေါ်ပြီးတော့ဒီက shadow တုံးတွေ mid တုံးတွေကိုကျွန်တော်တို့အောက်ကိုဆွဲချပေးလို့ရတယ်ဒါ shadow အတုံးပေါ့နော် shadow တွေကိုပို့ပြီးတော့ပုံမှန်ရှိတဲ့အမှောင်ကျနေတဲ့နေရာပို့ပြီးတော့မှောင်သွားစေခြင်းသူ့ကိုတုံးပေးလို့ရပါတယ်ဒီကောင်ကျတော့ mid တုံးပေါ့ mid တုံးဆိုတာကအလင်းနဲ့အမှောင်ကြားထဲမှာရှိတဲ့တုံးကိုကျွန်တော်တို့ပြင်တဲ့အခါမှာတုံးပါတယ်ဆိုတော့ကျွန်တော်ဒီလောက်ထားလိုက်မယ်ပေါ့နက်လေးဖြစ်သွားအောင်နော် okayတကယ်လို့တခြား color ထည့်မယ်ဆိုရင်လုံးလို့ရတဲ့နေရာနှစ်နည်းရှိတယ်ကိုကြိုက်တဲ့ color တစ်ခုကိုယူလိုက်ပေါ့ယူပြီးသွားတာနဲ့ order ကိုဖိထားတယ် shift ကိုဖိထားတယ် backspace နဲ့ဖြည့်တယ်ဒီလိုမျိုးဖြည့်လိုက်လို့လည်းရတယ်ဒါမှမဟုတ်ကိုကအရောင်စိတ်ကြိုက်ခဏပြောင်းနေတယ်ဆိုရင်တော့ဒီ layer လေးကို double click နှိပ်ပြီးတော့ကျွန်တော်တို့ဒီမှာ stroke မဟုတ်ဘူး color overlay တွေကိုတွားပြီးတော့အရောင်ကြိုက်တာပြင်ပေးလို့ရပါတယ်တကယ်လို့ကိုက gradient တွေပါတယ်ကြိုက်တယ်ဆိုရင် gradient ပုံစံမျိုးလေးတွေလည်းပြေးပေးလို့ရပါတယ်နော်အဲ့တော့မှာဖောင်းကြပုံစံလေးတွားခြင်း bevel and emboss ပေါ့နော်ဒီထဲကိုတွားပြီးလို့ရတယ်ဆိုတော့ကျွန်တော်တို့ကအခုလောလောဆယ်black and white နဲ့ပဲပြပေးမယ်ပေါ့နော် okay ဆိုတော့ဒါလေးကိုနည်းနည်းလေးပြန်သေးမယ်ကျွန်တော် A4 ကိုတဝက်ဝက်မယ်ဆိုတော့အပေါ်ပေတန်ထဲကနေမြင်းလေးတစ်ခုဆွဲလာတယ်6ကဲ့အပေါ်နားတစ်စိမ့်နောက်မှာထားလိုက်တယ် A4 တဝက်ပေါ့နော်ဒီနားလောက်မှာ okay အဲ့တော့အခုကျွန်တော်လက်ကမ်းကြော်ညာသဘောမျိုးဒါမှမဟုတ်တရားပွဲဖိ
ဖိတ်စာလက်ကမ်းကြော်ညာပုံစံမျိုးလေးပေါ့နော်ဒီမှာပေါင်ကွတ်ချင်တယ် A4 နှစ်ပိုင်းဖိတ်စာပုံစံမျိုးလေးပေါ့နော်လောက်ကြည့်ချင်တယ်လောက်ပြပေးမယ်တကယ်လို့ကိုက A4 အပြည့်ဆက်မယ်ဆိုလဲဆက်လို့ရပါတယ်နော်ဆက်တဲ့နည်းကိုပဲအဓိကကြည့်ထားမယ်ဆက်တာကဒီအလဲဒီမှာဆက်တာလွယ်တယ်အဲ့ဘေးဒေါင်ချိုးသွားမယ့်နေရာမှာကျွန်တော်ဆက်တာလေးရတော့နည်းနည်းပညာသားပါပါတယ်ကိုမြင်တတ်မှာရမယ်ပေါ့နော်အဲ့တော့ဒီကောင်ကိုကျွန်တော်နည်းနည်းတော်တော်လေးသေးလိုက်မယ်အဲ့တော့အထဲမှာထဲမဲ့စာများရင်တော့သူတော်တော်လေးတော့ခြုံပေးရလိမ့်မယ်နော်ဒီလောက်ပေါ့โอเคဆိုတော့ဒါကိုကျွန်တော်ပွားသွားပါမယ် order ဖိပြီးတော့ပွားသွားပါတခြားလေးတော့ကျွန်တော် selection မှတ်ပါเนาะကျွန်တော် auto select sorry ဒီမှာ show transbound control ဆိုတဲ့ဟာလေးကိုအမှန်ချက်ခဏဖြုတ်လိုက်မယ်ဒါဆိုရင်ဒီမှာစောနာလို့ access cell လေးမပေါ်တော့ဘူးเนาะအဲ့တော့ order လေးဖိပြီးတော့ပွားပါအဲကျွန်တော်အပေါ်ကနုတ်အတွက်အရင်ဆက်ပါမယ်အဲ့တော့ဘယ်ညာဟိုကျွန်တော်တို့အပေါ်အောက်ညီနေရင်ဘယ်ညာကိုဒီလိုမျိုးရွှေ့လို့ရဖို့ကဒါ arrow key နဲ့သွားပေးလို့ရပါတယ်ဂျားထဲမှာအဆက်ကလေးတွေမြင်နေရတယ်ဆိုရင်လေဒါဆိုအဆက်ကလေးဖြစ်နေတယ်လားဟာနေအဲ့တော့ကျွန်တော်တို့ arrow key လေးနဲ့ကစားပေးလို့ရပါတယ်ဒါပထမတစ်ဆင့်ပေါ့နော်ကျွန်တော်အပေါ်ကနုတ်ကိုစီးနေတာအဲ့တော့နောက်ပြီးတော့ထပ်ပြီးတော့ပွားမယ်โอเคဆိုတော့ထပ်ပြီးတော့ပွားပါ order ဖိပြီးတော့ပွားပါတယ်ညီခြင်းတော့10ပါထပ်ပြီးเนาะ order ဖိပြီးတော့10ပါထပ်ပြီးပါအဲ့ဒါဆိုရင်အညီလေးရပါတယ်โอเคကျွန်တော်ထပ်သွားရအောင်မယ်ဒီနားလောက်ထိကျွန်တော်2ခု3ခုလောက်ကိုဒီမှာ layer 3ခုပေါ့เนาะကျွန်တော်ဒီလို selection ပေးလိုက်မယ်ပေးလိုက်လို့ရှိရင်ဘာဖြစ်သွားလဲဆိုတော့ဒီဘက် layer panel ထဲမှာသူ့ရဲ့တက်ဆိုင်ရာ layer တွေကို selection ဖြစ်သွားတယ်အဲ့လိုမျိုး selection ပေးလို့ရဖို့ auto select ဆိုတဲ့ဟာလေးကို move to ယူထားတဲ့အခြေအနေမှာအမှန်ကြီးချက်ထားပေးရမယ်ပေါ့နော်အဲဆိုတော့ကျွန်တော် order ဖိပြီးတော့ဆက်ပြီးတော့ပွားသွားလိုက်ပါတယ်โอเคအဲ့တော့ကျွန်တော်တို့ဘေးကိုတားကြီးကတ်လို့မရအောင်เนาะကျွန်တော်တို့ဒီမှာဘောင်ကကွေ့ပြီးတော့အောက်ကိုပြန်ဆင်းမှာဆိုတော့အပေါ်မှာကိုကဒီလောက်ခြံမယ်ဆိုလို့ရှိရင်ဘေးမှာလည်းအဲ့လောက်ခြံမှာအဆင်ပြေပါလိမ့်မယ်เนาะအဲ့တော့ပြီးတော့ကျွန်တော်တို့ဒါကိုဟိုကနုတ်အခြေအနေပေါ်မူတည်ပြီးတော့ချဲ့ပေးရတာမျိုးရှိလာလေဦးမယ်ခြုံပေးရတာမျိုးရှိလာလေမယ်ကိုကဒီ site အနေထားကြိုက်လားပေါ့ကြိုက်ရင်တော့ဒီတိုင်းပဲထားပေါ့ထပ်ပြီးတော့သေးကျင်တယ်ဆိုရင်တော့ selection ပေးပြီးတော့ control T ကိုနှိပ်လိုက်ပါအကုန်လုံး selection ပေးနော်ပြီးတော့ရင် control T shift ဖိပြီးတော့နည်းနည်းလေးခြုံပြီးတော့ရင်ဘာလို့ enter ခောက်မယ်ဆက်ပြီးတော့ကျွန်တော်ထပ်ပွားလို့ရသေးတယ်နော်အဲကျွန်တော်ဒီမှာ order ဖိပြီးတော့ထပ်ပွားတယ်အဲ့တော့ဒီဘက်မှာတော့ကျွန်တော်ထပ်ပြီးတော့မသွားချင်တော့တခုလောက်ထည့်မယ်ဆိုရင်ဘာဖြစ်သွားလဲဟိုဘက်ကိုကြော်သွားမှာလीအဲ့တော့အဲ့မှာကျွန်တော်အစပြီးတော့အရေးကြီးပါပြီဒေါင်းကချိုးသွားမှာဆိုတော့ကျွန်တော်ဓာကြီးကိုပေါ့နော်ဓာကြီးကိုဒီနားမှာဒုံးတီပေါ့ control T ကျွန်တော်တကောင်နှိပ်လိုက်မယ်ship ဖိပြီးတော့လှည့်ဒီလိုမျိုးကြီးသွားထားရင်မလောက်ဘူးလေကျွန်တော်ဒီလိုသွားထားရင်လည်းအဆင်မပြေဘူးတွေ့လားဘာလို့ဒီဘက်ကအဲ့လိုမျိုးအမြင်တွေကဒီကနုတ်ရဲ့ဘေးထောင်တွေကိုပုံပြီးတော့ဟိုရုပ်ဆိုးသွားစေတယ်ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်တို့ပြန်ပြီးတော့လှသွားအောင်ပြင်ပါမယ်အဲ့တော့အရင်ဆုံးဘယ်လိုလုပ်မလဲဆိုတော့ဘေးတွေကိုလှသွားအောင်ဆက်ရင်လည်းကျွန်တော်တို့ဟိုပို့ပြီးတော့တက်ရဲလေးဖြစ်သွားအောင်ပေါ့နော်အဲကျွန်တော်ကဘယ်လိုသွားမလဲဆိုတော့ဒီကနုတ်ရဲ့ပုံစံကကျွန်တော်ဒီမှာကြည့်မယ်ကျွန်တော် selection ပေးပြမယ်ပေါ့နော်ဒီလိုအချွန်လေးမြင်လာတော့မသိဘူးเนาะကျွန်တော်အခု selection ပေးထားတဲ့ပုံစံလေးအဲ့တော့မှဘေးကအဖျားအနဟိုအစနာလေးတွေထွက်နေတာပေါ့နော်ဆိုတော့ကျွန်တော်ကဘယ်လိုသွားခြင်းလဲဆိုတော့ကျွန်တော်ဒီဘေးရဲ့ဟာတွေဖြတ်ချင်တယ်เนาะဖြတ်ချင်တယ်ဆိုတော့ဘာနဲ့ဖြတ်မလဲဆိုတော့ကျွန်တော်လောလောဆယ်ပန်တူးနဲ့ဖြတ်လေရတယ်ကျွန်တော်တို့ဒီမှာ eraser 2နဲ့ပဲဖြတ်လိုက်ပါမယ် eraser 2เนาะ eraser 2ယူတယ် size ကတော့ကိုလိုသလိုအချုံချဲလုပ်လို့ရပါတယ်အဲ့ဒါက keyboard မှာရှိတဲ့ခွင်းစာခွင်းပိတ်ကီးနဲ့အကြီးသေးပြောင်းလို့ရတယ်ပေါ့နော်ကျွန်တော်ဒီဘေးတွေကိုဖြတ်လိုက်မယ်ဖြတ်တဲ့ခါမှာလည်းလှလှပပတက်ရဲလေးဖြတ်ပေးပါအဲ့ဒေါင်းနေရအရေးကြီးပါတယ်နော်โอเคဒါဆိုဒီဘက်ဒေါင်းဖြတ်တယ်ဆိုရင်လည်းဟိုဘက်ဒေါင်းလည်းအဲ့လိုမျိုးဖြတ်ပေးရပါမယ်သူ့ရဲ့ layer ကိုရွေးထားပါပြီးတော့ရင် E ကိုနှိပ်လိုက်ရင်ဒီ eraser 2လေးပြောင်းသွားလိမ့်မယ်နော်ဆိုတော့ဒါလေးကိုโอเคရပြီနော်โอเคအဲ့တော့ဆက်မယ်အဲ့တော့ဘယ်လိုဆက်မလဲဆိုတော့ကျွန်တော်ဒီမှာဒီကကနုတ်တစ်ခုပေါ့နော်ဒီဘက်ကဖြတ်ထားတဲ့ဟာမဟုတ်ဘဲねကျွန်တော်အလဲကနေပေါ့တစ်ခုခုကို order ဖိပြီးတော့ယူလာလိုက်ပါsorry ကျွန်တော်အဲ့ကောင်ကဒီလိုဆက်လို့လဲအဆင်မပြေဘူးဆိုတော့ဒီရပဲပြန်ယူမယ်နော်ဒီဖြတ်ထားတဲ့ဟာကိုပဲကျွန်တော်ပြန်ယူမယ်တစ်ခုပွားလိုက်ပွားပြီးတော့သူ့ကိုလှည့်ကြည့်အောင်အမျိုးမျိုးလေးအဲ့တော့အပေါ်က show transbound control လေးကိုကျွန်တော်ခဏပြန်ပြီးတော့အမှန်ချစ်လိုက်မယ်
ကွက်ဒီလိုထားရင်အဆင်ပြေနိုင်လားမလာဘူးလေဒီလိုကြလဲအဆင်မပြေအဲ့တော့သူ့ကို control D နှိပ်ပါပြီးတော့ရင် right click flip horizontal ပေါ့ဘယ်ပြန်ညာပြန်လှန်လိုက်လို့ရှိရင်ကျွန်တော်ဒီလိုမျိုးသွားထားလို့ရတယ်ဒါဆိုအဲ့တောင်လေးကပိုလှသွားတယ်ဆိုတော့အပေါ်ထိပ်တွေကိုလည်းညှိပါနော်ဒီကျွန်တော်နည်းနည်းလေးကတ်လိုက်ဒီလိုလေးပေါ့ဒါဆိုရင်ဒေါင်လေးကကြည့်ရတာလည်းအဆင်ပြေတယ်ခြုံနေတဲ့ပုံစံမျိုးလေးလည်းဖြစ်သွားတယ်ဆောလာလောက်တော့ရုံမဆိုးတော့ဘူးပေါ့နော်အဲ့လိုမျိုးသွားပေးရမှာပြီးတော့ဒီအောက်ဘက်ကဟာတွေကကြတော့ကျွန်တော်ဒီကနေယူသွားလို့ရပါတယ်တခြားဒီအလဲရပေါ့အလဲတစ်ခုခုကနေယူပြီးတော့ပွားလိုက်လို့ရတယ်သူ့ရဲ့ direction တိုင်းပဲကျွန်တော်လှည့်ပြီးတော့ဆက်သွားပေးပေါ့နော်အဲကျွန်တော်ပတ်ပတ်လေးအကုန်လုံးဆက်ပြပေးမယ်နော်โอเคတော့နည်းနည်းတော့လက်ဝင်တယ်ဒီကောင်ကလေစလုပ်တဲ့သူတွေတက်ကြတော့ဒါလုံနေကြသွားရင်တိသွားပါလိမ့်မယ်နော်အဓိကတော့ကိုဘလို့မြင်မလဲမြင်လဲပေါ့အဲ့ပေါ်ပဲမူတည်ပါတယ်ကနုတ်ကိုဘယ်နားလေးကိုဖြတ်ပြီးတော့ဘလို့ဆက်ကြည့်ရင်လှနိုင်မလဲပေါ့အဲ့ဒါကကြတော့ဖြတ်ကြည့်ပြီးတော့ရင်အမျိုးမျိုးဒီကနုတ်လေးဟိုဘက်လက်ဒီဘက်လက်အပေါ်အောက်တွေလှမ်းပြီးတော့ဆက်ကြည့်ပေါ့အဆင်ပြေသွားရင်တော့ရပါတယ်နော်အောက်ဘက်ကိုကျွန်တော်ဒီလောက်ကြော်လေးကြော်တော့ကြော်သွားလိုက်မယ်နော်ပြီးတော့ကျွန်တော်ဘေးကိုကားရပါညာဒီတစ်ဆင့်ပြန်လှအောင်ပါဆိုတော့ဒါရသွားပြီအဲ့တော့အပေါ်ကရသွားရင်အောက်ဘက်တွေလည်းရပြီဗျဆိုတော့ဒီအပေါ်ကဟာတွေကို selection အကုန်ပေးလိုက်မယ် control G နဲ့ကျွန်တော် group ဖွဲ့ကြည့်မယ်အဲ့မှာမလိုတာတစ်ခုပါသွားတယ်ဒီကောင်ဒီထိပေါ့နော် control နဲ့ G နဲ့အရင်ဆုံး group ဖွဲ့တာနော်မပေါင်းသေးဘူး okay ဒါက group တစ်ခုပြီးတော့ရင်ဒီအောက်ကဒါလေးက group တစ်ခု control နဲ့ G နဲ့ group ဖွဲ့မယ်ဒီလိုရရနော် okay ဒါဆိုရင်ဒါကိုဒီ group ဟိုဘက်ကိုပွားမယ်အဲ့တော့ order ဖိပြီးတော့ပွားပါတယ်အဲ့တော့ကျွန်တော်ပွားတဲ့အခါမှာတေချာလေးသူ့ရဲ့layer တွေကိုဆက်လက်မိအောင်လေတေချာလေးတော့ပွားပေးပါနော် order ဖိပြီးတော့ကျွန်တော်ပွားသွားတယ်ညီကျင်တော့ order ဖိပြီးတော့ပြီးသွားရင်10ပါဖိပေးပါအဲ့ဒါဆိုညီသွားပြီနော်လွှတ်တဲ့အခါမှာ mouse ကိုအရင်လွှတ်ပါပြီးတော့မှ keyboard က order ရဲ့ shift ခဲလွှတ်ပေးပါသူ့ကို control T နှိပ်ပြီးတော့ right click flip horizontal နဲ့ဘယ်ပြန်ညာပြန်လှန်လိုက်ပါတယ်ပြီးရင်တော့ enter ခောက်လိုက်ပါနော်အဲ့တော့ပြီးရင်ဒီဘက် down ကိုလည်းကျွန်တော်တွားကြည့်မယ် okay ကျွန်တော်ဒီလောက်ပဲထားလိုက်ပါမယ်ဆိုတော့အဲ့ဒါပြီးသွားပြီဆိုရင်ကျွန်တော်အပေါ်က group ကိုပွားပါမယ် order ဖိတယ်အောက်ကိုပွားလာတယ်ပြီးသွားရင် control T ပြီးသွားရင် flip ဒီခါကျတော့အပေါ်အောက်လှန်မှာဖြစ်တဲ့ flip vertical ပေါ့နော် vertical နဲ့ကျွန်တော်လှန်လိုက်တယ်ဒါပေမဲ့အဲ့မှာဘာပြဿနာရှိလဲဆိုတော့အောက်မှာကကျွန်တော်တို့ဒီဘက်ဖြတ်ထားတာမရှိဘူးလေဖြတ်ထားတာမရှိတဲ့အတွက်ဆက်ဖို့ကအဲ့မှာနည်းနည်းခက်သွားပြီဆိုတော့ဒီမှာပုံနေတဲ့ဟာတွေကျွန်တော်တို့ဖြတ်ရအောင်အဲ့တော့ဘာလုပ်မလဲဆိုရင်ကျွန်တော်တို့ဒါကချောသွားပြီဖြစ်တဲ့အတွက် group ကို control shift G နဲ့ group ပြန်ဖြုတ်လိုက်မယ်ပြီးတော့ရင် control E နဲ့ပေါင်းလိုက်ပါဒီကောင်နော်အဲ့တော့ကျွန်တော်တို့ဒီဘက်ကကျွန်တော်တို့ချောသွားပြီဆိုတော့ပေါင်းလိုက်ပြီပေါ့နော်အဲ့တော့ပေါင်းလိုက်ပြီဆိုတော့ဒီဘက်ကဟာကိုကျွန်တော်တို့ကပြန်ဖြတ်လိုက်လို့ရတယ်ဟိုဘက်ကချောသွားပြီဆိုထပ်ပွားလိုက်လို့ရတယ်လေအဲ့တော့ဒီကောင် delete နေပြီးတော့ဖြတ်လိုက်ပါတယ်okay ကျွန်တော်ဒါကိုဖြတ်ပါနော်ဒီကောင်ကဇောနာကဘာလို့ group ဖွဲ့လိုက်လဲဆိုရင် group မဖွဲ့ရင်ကျွန်တော်တို့နောက်ပိုင်းပေါင်းတာပါညာလုပ်ဖို့ကတိတ်အဆင်မပြေဘူးလေအချုံချဲလောက်တာတွေရှီအိုးမှာရွှေ့တာပါညာတွေလုံးမှာဖြစ်တဲ့အတွက်ပေါင်းထလိုက်တာကောင်းတယ်အဲ့ပြီးတော့ရင်ကျွန်တော်ဒီနားလေးကိုဖြတ်ပါမယ်နော်ဒါမှမဟုတ် layer တွေကမွနေမှာဆိုတော့လေပေါင်းလိုက်တဲ့ခါကျတက် layer တွေဖြစ်သွားချောမှာပေါင်းနော်မချောခင်မှာကျွန်တော်တို့ဒီတိုင်းပဲ group ဖွဲ့ထားပြီပါ layer တွေကိုလေတိတ်ပြင်စရာမရှိတော့လောက်ဘူးထင်တော့မှ layer တွေပေါင်းပြပါဘာလို့လဲဆိုတော့ကျွန်တော်ပေါင်းပြီးတော့ပြန်ခွဲဖို့ကအဆင်မပြေတော့အဲ့တော့ဒါလေးကိုဖြတ်လိုက်ပါတယ်ဒါဆိုရင်တော့ဒီအောက်ကဟာနဲ့သူနဲ့ကိုကျွန်တော်တို့ဆက်ပေးလို့ရပါပြီဒါမဲ့ဒီအောက်ကကနုတ်ရဲ့ညာဘယ်ဘက်ချမ်းကိုသွားကြည့်အောင်မတော့မဖြတ်ကြသေးဆိုကျွန်တော်အဲ့ဒါကိုလည်းဖြတ်ပေးဖို့လိုတယ်နော်โอเคဒီနားလေးမှာနည်းနည်းလေးတော့ထပ်သွားတယ်နော်ဒါမဲ့ကိစ္စတော့မရှိဘူးရတယ်အဲ့ဒါမသိတာအဲ့ဒါတွေကကျွန်တော်တို့ဒါနားလည်ပေးလို့ရတယ်တခြားဟာတွေဒါโอเคရပြီဆိုတော့ဒီကောင်ကိုကျွန်တော်ပွားမယ် order နဲ့ပွားလာပါ control D right click flip horizontal နဲ့ဘယ်ပဲညာပြန်လှန်လိုက်တယ်အဲ့တော့ပြီးတော့ကျွန်တော် arrow key နဲ့ပဲဘယ်ဘက် arrow key နဲ့ပဲကျွန်တော်ဟိုဘက်ကိုရွှေ့လိုက်တယ်ဆိုတော့အပေါ်ကရသွားပြီ okay အောက်ဖက်လည်းညီသွားပါပြီတကယ်လို့ဒီအောက်ကကနုတ်ကဒီဘယ်ဘက်ချမ်းကိုမဖြတ်ရသေးဘူးဆိုလို့ရှင်လေဒီကောင်ကိုကျွန်တော်ဘာလုပ်မလဲဆိုတော့ group ဖြုတ်ပြီးတော့အကုန်လုံးပေါင်းပြီးတော့ Sona eraser 2နဲ့ဖြတ်တယ်လို့လေဖြတ်ကြည့်ပြီးလို့ရပါတယ်ကျွန်တော်အခုချောသွားပြီဖြစ်တဲ့
group တွေအကုန်လုံးဖြုတ်ပြီးတော့အဲ့ဒီထဲမှာရှိတဲ့ layer တွေကို control E နဲ့ပေါင်းလိုက်ပါပြီဒီလိုရတယ်ပေါ့အဲ့တော့ကျွန်တော်တို့ကဒီမှာ A4 တစ်ဝက်ဝက်ထားတယ် A4 တစ်ဝက်ထဲဝင်အောင်လုပ်မယ်ဆိုတော့ဒါတွေအကုန်လုံးကိုကျွန်တော်လောလောဆယ် group ဖွဲ့ထားလိုက်မယ် control G အဲ့ခါကြလို့ရှိရင်ကျွန်တော်ဒီမှာချုံချဲလုပ်လို့ရပါပြီနည်းနည်းလေးပေါ့ကျွန်တော်အမှန်တော့ကနုတ်တွေဒီမှာထပ်ပြီးတော့ထည့်တင်တယ်ပေါ့နော်အဲ့တော့အခုကတော့ကိုကဟိုအကုန်လုံးကနုတ်တွေအဆင်ပြေပြီးချောပြီးဆိုပြီးတော့အကုန်လုံးပေါင်းချလိုက်တယ်ဆက်ပြီးတော့ဟိုပြန်ပြီးတော့ကနုတ်တွေပါတွေပြန်ပြီးတော့မဆက်ချင်တော့ဘူးဆိုလို့ရှိရင်တော့နည်းနည်းလေးဘေးကိုမတိမတာလေးဒီလိုမျိုးကားပေးလို့ရပါတယ်တကယ်လို့အဲ့လိုကားရတာဟိုဒီလိုမျိုးဆွဲချက်လိုက်လို့ပုံစံပြတ်သွားမှာဆိုတဲ့ရုပ်ဆိုးသွားမယ်ထင်ရင်တော့အစောကြီးတွေကအပေါ်မှာကနုတ်တွေများများပွားထားရမယ်ပေါ့နော်ကျွန်တော်ဒီမှာနည်းနည်းလေးလိုရတယ်ဆန်းလေးလုပ်ပြတာဆိုတော့ဒါဆိုရင်ရသွားပြီဖြစ်ပါတယ်အဲ့ဒါမှကျွန်တော်ဒီဂျားတွေထဲမှာဟိုဘော်ရာကနုတ်တွေပါတွေထည့်ချင်တယ်ဆိုလေရပါတယ် corner border ထားပါတော့ corner ကနုတ်ဆိုပြီးကျွန်တော်ရိုက်ရှာကြည့်မယ်ဒါကြီးလဲစောနာတိုင်းကျွန်တော် black and white တွေပြောင်းပြီးတော့ပြန်ထည့်လို့ရပါတယ်ဒါလေးပဲကျွန်တော်ယူကြည့်မယ်ပေါ့နော်အဲ့တော့ကြည်တဲ့ဟာကိုယူပါနော်မကြည်လဲစောနာကျွန်တော်ရှေ့မှာလုပ်ပြတဲ့နီလန်တိုင်းသွားလို့ရပါတယ်အဲ့တော့ copy image လုပ်လိုက်တယ် control ပူနဲ့ပေးချတယ်အလဲဟာတွေကိုကျွန်တော်ဖြတ်မယ်ဖြတ်တဲ့အခါမှာအောက်ခံကတရောင်နဲ့ဖြစ်နေတယ်ဆိုရင်ဒီမှာကျွန်တော် magic eraser 2နဲ့တစ်ချက်တောက်လိုက်လို့ရပါတယ်အဲ့ဒါဆိုထဲမှာရှိတဲ့ဟာတွေအကုန်လုံးပြုတ်သွားအောင်ဒါကတော့တအားကြီးပုံမှန်ဆိုရင်တော့ဒီကောင်နှက်တဲ့ဟာဆိုရင်တော့ကျွန်တော်တော့မသုံးပါဘူးလေစေးတာအကုန်လုံးလေမိတ်တူဆက်တို့ကတော့မှာဆိုတော့ဒါတော့အကျန်းလေးထည့်ပြတာပါကိုယ့်ဘာသာကိုအဲဒီ down ကနုတ်တွေကရှာပြီးတော့ထည့်လို့ရပါတယ်စမ်းသူများတဲ့ design စမ်းကျင်တော့ကိုယ်ကဲမှာပဲရှာပြီးတော့လုပ်ကြည့်ပါနော်အရောင်တွေပိုင်းလဲကိုယ့်အကို black and white တွေချိန်ပြီးတော့သွားလို့ရပါတယ်ဒါဒီဘက်ဒါဆိုနာယီပိတ်စာတို့တခြားမှာဖုန်းကြီးပင့်စာတို့ဘာလို့ဒါတွေပါလုပ်လို့ရတယ်ပေါ့နော်โอเคအဲ့တော့ကျွန်တော်အကုန်လုံးပေါင်းလိုက်တော့မယ်နော် control E နဲ့ပုံမှန်တော့မပေါင်းနဲ့နော်ဘာလို့ဆိုပြန်ပြီးတော့ပြင်လို့ရအောင်လို့လေဆိုတော့ရပြီအဲ့ကျွန်တော်နည်းနည်းလေးချဲ့လိုက်အောင်โอเคဒါဆိုရင်ကနုတ်ဆက်တာအဆင်ပြေလောက်မယ်လို့ထင်ပါတခြားကနုတ်တွေလည်းဆက်ကြည့်ပါနော်တခြားကနုတ်တွေလည်းဆက်တဲ့အခါမှာအဓိကအကွေ့တွေမှာဒေါင်းနေပေါ့နော်ဒေါင်းအချိုးတွေမှာကျွန်တော်ဘယ်လိုဆက်မလဲပေါ့အဲ့ဒါလေးတွေအရေးကြီးပါတယ်အဲ့ဒါကပညာသားပါတယ်ပေါ့ဒီလိုဟာမျိုးတွေအခက်မဲ့ထင်တာတွေလိုက်ဆက်ကြည့်ပေါ့နော်ကျွန်တော်ကဒါကိုဆက်ပြခဲ့တယ်ဒါတွေဆက်မယ်ဆိုလည်းရတယ်ဒါဆိုရင်ဒီအချွန်ဒါလေးကိုယူလိုက်တယ်ပေါ့ယူပြီးသွားရင်ဒီတိုင်းလေးပဲအောက်ကနေဆက်ပွားသွားမလားဒါကိုပဲလှည့်ပြီးတော့ဒီနေ့တစ်ခုကိုဆက်ကြည့်မလားအမျိုးမျိုးလုပ်ကြည့်ပေါ့နော်အဲ့လိုမျိုးသွားရတယ်ကိုကပုံစံကျသွားပြီဆိုမှ generate တက်ထပ်ပြီးတော့ပွားပေးရတာဖြစ်ပါတယ်အဲ့တော့အဆင်ပြေလောက်မယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးဖို့ပြောချင်ပါတယ်နောက်ရက်ဒီမှာတခြား tutorial ရဲ့ video တွေနဲ့ပြန်လာခဲ့ပါမယ်နော် okay ကျေးဇူးတင်ပါတယ်